Jene Dadanaro ne Natanga ya Chausen ne Shinne Kwaza de Gere Tatangdom ya Shise ne Chauku Kasong Labi Jo Lien Kuniani Shango Dandi Daji Alumyo ne Sakazin Lane Kana Landau Tadana Alinyang Tama Yungji Adwenai Ijamaya Daji, a Juro Song Luji Mimia Duma, Chimu Jimba Ado Lazem Mabia Jimba Bulo Ade, Deya Dunsen, Neche Miao Neba Wena, Data, a Chemai, a Lodin, a Lobe, Kuneya Deya Sakamboji, Jenny, Kuneya Bimiao Donne Nai. Bawa dandara sasaka ami apa shimyo nyugumam nama mato budu midu mishi jare Naguda mada naguda bida mihaun pahaun suihaun miyuhaun Dandara shiro miyuro bongno a Piyashin luro ja jesu roshin aga maha pandita mogo siyaro piyaji ii Asong amaro miyago utaima pansin yue Tesa leva jinsin dea miyago mude bi atu abshin Abyan leysa yeja va sore teyane chesu biu hoja beba me Teya robo mahoja mana jaja di mi Kane teya donse neche miyago Kileda Anweko Senwen Nandalu, Deya Donse, Donche Miao, Kileda Anweko Leve, Selet, Senwen Naimboya, Adwe, Boda Tama, Aungsuri, Down, Biro, Aungsuri, Jujaya, Aung, Along, Let Ochiwe, Ayon, Julai Ba. Yamara De Namadana, Madana, Wizio, Dawa. Dina yavi nyam nyam yeita dono di du sayan si no Adana vizyo dawo Ngaba ma ho yang da bongo bongo chao si au chong lin yi Lue le da gu au bai ji le yuga ni pshido mu ve ta do Yasi no angzi yabhi angdeiti ni bodhi nyote angbalenwe Ngai mayo yankalo gota maho shangdekhen bono nyo aulantinwe Angbalengane gadaan yeima angbeide dono mudo achemya swaphyadi Adhanam Baudahinam Balinkhanko Ayane Che Lumahehu Adhume Paramishin Yibhavan Jentano Anidho Tahom Nisitho Yanchita Yvelado Maram Gapam Yibhin Kaungen Tawai Padin Yaimya Tanyai Bhojwayi Siddhi abang dindang bochi manna ni dagawa do ye me dwego Dinaya vi jau zay lan zay ayay madi sanyi de miye miye de bengali miya bengo dole Nami nyaitang barami sebong le ne jau sime miya zwa chide lale Ayama yao malao male ayemayo yanyodu mana dadin dogo Kwenlong bayi akau nganin lumo ang jinji ang nomu gelebi Tazi no ang ziyabi ang deiti ni bodi nyoten ang belenwe Ngai mayo yankalo gota maho shangdekhen bono nyo aulantinwe Aungbalingane gadaan yeima aungbeide dono mudo tumya swaphyadi Me magam aungdegin aungjwe itinwe aungmiya miyo phyadabhidodo a
Sayang be adan dan ya adwe dwe andere manau yanzu yanyango majang maja aunan ya yue Aung ya aung jang aung sumya abang go Tidu yeni gasa neban yadi bawa dai aung Ho nao nao we damo aung nai diyao timbo dong lung jo yue Bondi zan song yang mi gedo miasi se nwe te ne nyi de aung Aung suji bedana ro mu wa aung no mu miaswa phaya ကိုင်းတစ္ဆာတရားများမနာကြသည်မိမေတ္တာကမ္မထံစီပြန်ကြရအောင်လုံးစုံများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေ ဒေယောမုသေတိဝါမြာတတာမြာတတာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေအန္တရေတွေကင်းပေရွေရှင်လည်းငင်းချမ်းသာကြပါစေ ဘုဒ္ဓမြတ်စွာဘုဒ္ဓမြတ်စွာသာသနာယောင်ဝန်နေတုလင်းပါစေယောင်ဝန်နေတုလင်းပါစေဘုဒ္ဓမြတ်စွာဘုဒ္ဓမြတ်စွာသာသနာယောင်ဝန်နေထက်လင်းပါစေယောင်ဝန်နေထက်လင်းပါစေသာသနာလာမေ အလင်းကဘာတိပါစေအလင်းကဘာတိပါစေအလင်းရောင်ကိုလက်ခံကြိုးကြီးညိုလေးမြတ်ကြပါစေကြီးညိုလေးမြတ်ကြပါစေကဗာငိမ့်ချံကြီးညိုနိဗ္ဗာန်စံမြနိုင်ကြပါစေ ဒီကယုဂန္တုခိတံသဗ္ဗဝန္တုအိဋ္ဌမင်္ဂလာတမ္မာဒေဝနုရခန္တုသောတိန္တုပတ္တန္တာသနာဘဝန္တောသာသနာကိုယင်းအစီကိုယုံကြည်လေးမြတ်တရာတရှိကြတဲ့ဩဒဂါဒဂမအပေါင်းသူတော်ကောင်းတို့ ဝတ္တမကံသာသနာသုံးရအခြင်းမြတ်တို့ဖြင့်နေစဉ်မပြခြင်းညာဂျုကိုပွားများအထုတ်၍နေကြတဲ့တင်သူတော်စင်အမြတ်တို့သည်ဒီကယုဂအုပ္ပမတွေအန္တရမဖေယမဇ္ဇရီမဆဲကြပဲအသက်ရှိရှိနေနိုင်ကြပါစေ ဒုခိတံဘောဂယိဉ္ဉိမျက်စိစိန်တို့ဖြင့်တရှိန်ချင်းတပါပါတထိန်နှင်းကြမ်းမလို့ချမ်းသာစွာနေနိုင်ကြပါစေအိဋ္ဌမင်္ဂလံပိတိနှလုံးရှင်လန်းကြည်မြေအလိုရှိရာနှင့်တဲ့အာဒီကောင်းမြတ်သောအိဋ္ဌမင်္ဂလာအဖျားပြားတို့သည် ဘဝတုနေရှိတိုင်းတည့်ရရှိတိုင်းတို့မောမယွာသွန်ဖြိုးတို့လိုပအမျိုးမျိုးသောကျက်တိမင်္ဂလာတွင်ပြေဝဖြစ်ထွန်းနိုင်ရပါစေ။အညာမညာသမာပိတအချင်းချင်းတုံးနဲ့တအူမေတ္တာဓာတ်တွေဝင်၍ချစ်တတံကြည်နူးလျက်ရွှေမျိုးဝမ်းမြောက်နိုင်ရပါစေ။ တမ္မာဒေဝံတမ္မာဒေဝနမျက်နာကောင်းနာအပေါင်းတို့သည်ဝတ္တုမကံသင်္တကာတကံမအပေါင်းသူတော်ကောင်းတို့အားရခန္တုဥပ္ပမတွေအန္တရမတိယမန်စွရီမရှိကြရလေအောင်သိသည်သာသာဆောင်းရှောက်နိုင်ကြပါစေ။
Padanda jaga minga dwishi jagundo. Sena jiji ngenge ayueteng daung miyaswa do lu abang do di. Todindu mida da ing bidi sing leye ajenye ime bie ashen de yue nide wam yang nan ya wasi. Todindu mida da de jiji ne. Mwidare bi sinye di shwe yi pshan de lu ba. Shwe la wam yang nan ya wasi gong de di. အလုံးမဲ့နှစ်တဲ့တော့ဣရိယာပုံများဖြင့်တရားတော်ကိုနာယူမှတ်တမ်းနိုင်ကြပါပြီ။ခဏဣတရားသုံးဆယ်နှစ်ချိန်မြောက်နိဗ္ဗာန်ဝေလံအဋိဌံခုနှစ်ရက်အချိန်ပိုင်းတရားစခန်းဘွယ်ကြီးမှာခုနှစ်ရက်တိုင်းတိုင်းဒါနကုသိုလ်ရေသီလကုသိုလ်ရေဘာဝနာကုသိုလ်ရေကို နေ့စဉ်ကျင့်ညာကြိုးပမ်းများအထုပ်ပြီးတော့ကုသိုလ်ကောင်းမှုတွေပြုနေကြတယ်ဆိုတာတခြားအတွက်လာနိဗ္ဗာန်ရောက်ဖို့လားနိဗ္ဗာန်ကိုရောက်ဖို့အထောက်အပံ့တဲ့ဒါနကုသိုလ်ဟာလည်းအထောက်အပံ့ပဲเนาะနိဗ္ဗာန်ကိုပို့တဲ့နေရာမှာ နိဗ္ဗာန် ကိုရောက်ဖို့ဆိုတာကတော့ဝိပဿနာဉာဏ်ကပဲနိဗ္ဗာန်ကိုရောက်အောင်ပို့တာပေါ့ damage dana ga ba lout da le athauk apan pe da de athauk apan so da ma yau yau au pu saung pe da bo no tila le thu atu be da jao idame pounyan phaya shin ko thaw mya ji ga tappin nyuda nyanata pisiyo ho tu nga ka ni lu da ne ku tu ga tappin nyuda shunyan do ye athauk apan phit ba si de ဌာနဆိုတာအထောက်အပံ့ပေါ့နော်ဒါကြောင့်ခဏိတန္တရာခရီးသွားတွေဘဝလူဘဝလေးရောက်လာတဲ့အခါမှာလုံတဲ့လုံထိုက်တာကျင့်တဲ့ကျင့်တိုက်တာကုသိုလ်ပြုတဲ့ပြုတိုက်တာတွေပြုပြီးတနေ့ကြာရင်တန္တရာခရီးမတွားရမှာလားတွားရမှာလားခဏတာလူဘဝလာဆုံးကြရတယ်ပေါ့နော် တန္တရာခရီးသွားတွေစုံစည်းတဲ့အခါမှာခွဲကနေကြရင်လိပ်စာလေးတွေပေးပြီးတော့သွားကြတယ်တအုပ်နဲ့တအုပ်ပြန်လဲစုံစည်းနိုင်အောင်လို့လိပ်စာတွေမရေးကြဘူးလားရေးကြပါတယ်အဲဒါရောက်ကြတော့ကိုမရောက်တဲ့နေရာဒေသရောက်သွားရင်ဆက်သွဲလို့ရအောင်လိပ်စာတွေရေးကြတယ်ခုခေတ်ကတော့လိပ်စာပေါ့နော် အခုခေတ်ကြတော့ဖုံးနံပါတ်တွေမရေးကြဘူးလားရေးကြပါတယ်ဒါပါလဲဆိုတော့တန္တရာခရီးသွားတွေဟာကိုသွားရမယ့်နေရာကိုလိပ်စာမှအောင်ရေးနိုင်ဖို့ဒါအခုစူးစမ်းနေတာပေါ့အခုခုနှစ်ရက်အထိတ်ထံအချိန်ပိုင်းတရားစခန်းဘွယ်ကြီးဆိုတာဘာလို့တာလဲဆိုရင်ဒါလိပ်စာရေးနေကြတာဘာရေးနေကြတာလိပ်စာရေးနေတာခဏိပြုတဲ့ကုသိုလ်ကောင်းမှုတွေက ကနေ့ဌာနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေပြုပြီးတော့နေတယ်ဆိုတာလူပြေကိုပဲလိပ်စာရေးနိုင်သလားနတ်ပြေကိုပဲလည်နိုင်သလားပြမပြေကိုပဲရေးနိုင်သလားကိုသွားရမယ့်နေရာလိပ်စာမှအောင်တော့ရေးကြရမှာပေါ့ခဏိခုနှစ်ရက်တိုင်းနိုင်နိဗ္ဗာန်အတွက်လိပ်စာတွေတန္တရာခရီးအတွက်လိပ်စာတွေမရေးဘူးလား ကိုရေးထားတဲ့ကိုလူချင်းနဲ့ကိုသွားရမယ့်နေရာကိုမှန်ကန်အောင်လိပ်စာတွေရေးကြတယ်တဲ့နော်အလှူတဲ့ဒကာဒကာမတွေကလည်းပဲအေးဒီဝေယဝဆကုသိုလ်တွေပြုပြီးတော့လည်းပဲတခြားလာလိပ်စာရေးနေတာလားလိပ်စာရေးနေတာပါဗျာလိပ်စာကရေးလိုက်တဲ့ တော်တော်ကြာကြတော့လေကိလေသာရည်ဒီဆိုသွားပြန်ရင်လိပ်စာတွေကပြတ်သွားပြန်ရောကိုရေးထားတဲ့လိပ်စာတွေရလေဒါကြောင့်မလို့130ချိန်မှာလေပဲလိပ်စာတွေရေးတာပဲတတိမထာလို့
မထိမ့်မသိမ့်ဘူးဆိုရင်အယောက်တွားရင်များတော့အပြင်လောဘရည်တွေဒေါသရည်တွေအတ္တရည်တွေမာနရည်တွေနဲ့ဆိုလိုက်ရင်ကိုပြေးထားတဲ့လိစ္ဆာတွေမပြတ်နိုင်ဘူးလား ဒါမျိုးယောဂီတို့ရောစင်တော့ကလိစ္ဆာတွေမပြတ်အောင်ထိမ့်သိမ့်ရမှာပေါ့ တတိပညာဆိုတဲ့ပဏ္ဍစတိကလောင်းထားတယ်လို့ပဲကိလေသာရေဆိုလို့မပြတ်ဖို့ဆိုရင်တတိနဲ့ပညာနဲ့ထင်ရမှာပေါ့ဒါဆိုရင်ခဏိခုနှစ်ရက်တိုင်တိုင်ရေးထားတဲ့လိစ္ဆာတွေဟာမမှန်မှားလားမှန်မှားလားဒါကြောင့်ခဏိဘာလို့တာလဲဆိုရင်တန်တရာခီးမှာအပြန်ကိုလိစ္ဆာလိစ္ဆာရေးနေကြတာလို့ပြောရင်လည်းမမှားဘူးပေါ့နော် အဲ့ဒါဘုရားရှင်ကိုရောမြတ်ကြီးတာဝိတိပြေစေတဝန်ကြောင်းမှာတရင်သုံးနေတဲ့အချိန်ဘုရားသာသနာနဲ့မတွေ့ခင်တုန်းကဥပဒ္ဒကဒါယကံကြီးတရားဟာစစ်မှန်တဲ့ငြိမ်းချမ်းတဲ့တရားစစ်မှန်တဲ့ချမ်းသာတဲ့တရားကိုရအောင်ရှာမယ်ဆိုပြီးတော့သူလိုက်ရှာလိုက်တာ စင်မနဲ့ချမ်းသာတဲ့တရားစင်မနဲ့ငြိမ်းချမ်းတဲ့တရားရဖို့ဆိုစေဘအဥ္စာတွေရှာပြီးတော့စေဘတွေရှာတော့လည်းပဲတကယ်စင်မနဲ့ချမ်းသာတဲ့တရားရရလားမရပါဘူးမရခင်တော့ငါလည်းပဲတောင်းတရတော့လည်းကြောင်းကြရတယ်မပြက်မစီအောင်ရန်ဒီပြုံးငါပါဘေးကလွတ်အောင်ဆိုပြီးတော့စိတ်အေးလက်အေးနဲ့နေလို့မရဘူး အမြဲတမ်းစိုးရိမ်ကြောင်းကြနေတဲ့စိတ်ကမရှိရတာလားရှိကြတာလားဒါမြင့်စီဝါဥစ္စာထဲမှာလဲတကယ်ငြိမ်းချမ်းတဲ့တရားရှာလို့မရဘူးတဲ့နော်စီဝါနေဖြစ်လာတယ်ဆိုရင်ဝမ်းတာတယ်အဲ့ဝမ်းတာရရဲ့နောက်မှာစိုးရိမ်မှုကြောင်းချမ်းမှုတွေဆိုတာမပါဘူးလားပါပါဘုရားဂုံသွားမှာစိုးရတယ်ပျောက်သွားမှာစိုးရတယ်ပြက်သွားမှာစိုးရိမ်ရတယ်ဆိုတော့တကယ် ငြိမ်းချမ်းတဲ့တရားဟာစိဝါဥစ္စာထဲမှာလဲရှာလို့မရဘူးတဲ့နော်တတင်းကလေးတော့ချမ်းသာတဲ့သဘောရှိပေမဲ့ကြာလာရင်ငြိမ်းချမ်းတဲ့တရားဖြစ်ရလားဖြစ်ပါဘူးဆိုရင်ပူလောင်ရတယ်ပေါ့နော်စစ်မှန်တဲ့ချမ်းသာတဲ့တရားလည်းပဲစိဝါထဲမှာရှာလို့မရတယ်လို့အသိပညာအတတ်ပညာတွေတည်းမှာရှာဖို့အဆိုပြီးတော့ရှာဖွေလိုက်တာအသိပညာအတတ်ပညာတွေစုံလင်အောင်တတ်ပြန်တော်လဲပဲတဲ့သူလိုချင်တဲ့ငြိမ်းချမ်း
မလုတ်ချင်လေကဲအသိပညာအတတ်ပညာတဲ့မှာလည်းငြိမ်းချမ်းတဲ့တရားရှိရလားရှိပါဘူးဗျာအဲ့ဒီလိုနဲ့သူဟာငြိမ်းချမ်းတဲ့တရားလိုချင်လို့ချမ်းသာတဲ့တရားလိုချင်လို့ရှာလိုက်တာဘယ်ထဲမှသူရှာလို့မရဘူးအသိပညာအတတ်ပညာတွေထဲမှာကိုစီးပွားဥစ္စာတွေထဲမှာကိုရှာလို့မရဘူးအဲ့ဒီလိုနဲ့ပဲတနေ့သောအခါကြတော့ဖုရားရှင်ကိုယ်တော်မြတ်ရဲ့သားတော်ယဟန်တော်ဒီနဲ့စုံစည်းတော့ယဟန်တော်အရှင်မြတ်ဒီကစစ်မှန်တဲ့ငြိမ်းချမ်းတဲ့တရားဆိုတာခန္ဓာထဲမှာရှာရတယ်တဲ့ဘယ်ထဲမှာရှာမှတွေ့မှာအခုယောဂီသူတော်စင်တို့ဒါခန္ဓာထဲမှာငြိမ်းချမ်းတဲ့တရားကိုတွေ့အောင်ရှာနေတာချမ်းသာတဲ့တရားကိုတွေ့အောင်မရှာဘူးလားကိုင်းဝိပဿနာဉာဏ်နဲ့ဖြစ်ပြနဲ့မဲ့နဲ့ကိုင်းနေတဲ့အချိန်ဟာကြောင်ကြမှုတောင်းတမှုတွေလာသေးလားအိုးငြိမ်းချမ်းပြီးတော့အေးချမ်းနေတယ်လို့အကရွေသောတာပန်တရာကအနာဂံယဟန္တာများဖြစ်သွားရင်စစ်မှန်တဲ့ငြိမ်းချမ်းတဲ့တရားတွေမရဘူးလားအဲ့ဒါဘယ်ထဲရှာရတာခန္ဓာထဲမှာရှာရတယ်လို့သူသိသွားတော့ကျေးဇူးကြည့်လိုက်တာတဲ့မြတ်စွာဘုရားရဲ့သာသနာရဲ့ကျေးဇူးကြောင့်ငါစစ်မှန်တဲ့ချမ်းသာရှိတဲ့နေရာကိုတွေ့ပြီတဲ့အခုယောဂီတို့လည်း
ကျက်စစ်မှန်တဲ့ငြိမ်းချမ်းစီခြင်းတို့ဒါခန္ဓာထဲမှာရှားနေရတာလေကဲဖြစ်ပြနေမြဲဝိပဿနာဉာဏ်နဲ့အရှုခံနဲ့အရှုညာနဲ့တဲပြီးတော့တရားနဲ့နေတဲ့အချိန်မှာအေးချမ်းဘူးလားမေးချမ်းပါဗျာပါမှာဒါလာမိမိခန္ဓာရဲ့အစဉ်ဉာဏ်ကလေးနဲ့ကြည့်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုမှတ်နေတဲ့အချိန်မှာခန္ဓာကိုယ်ကြီးဘယ်လောက်ပဲနာနာကိုမှာတော့အေးချမ်းနေတာပဲတဲ့ ကိုကနာရာကိုကြည်တာလားပြောင်းလဲပြက်နေတာရှုတာလားခံစားရမှာမဟုတ်တော့ကိုမှနာရာလဲမခံစားတော့ဘူးလေအပြည့်ပဲသူကနှလုံးသွင်းနေတာဟုတ်အဲ့တော့စစ်မှန်တဲ့ချမ်းသာတဲ့တရားသူရှာတတ်သွားတော့ကျေးဇူးကြီးလိုက်တာတဲ့ဖခင်ရဲ့သာသနာရဲ့ကျေးဇူးကြောင့်ငါလူချင်းနဲ့စစ်မှန်တဲ့ချမ်းသာတဲ့တရားဒီစစ်မှန်တဲ့ငြိမ်းချမ်းတဲ့တရားတွေကိုတွေ့ပြီ ဒီလိုကျေးဇူးကြီးတဲ့သာသနာတော်ကြီးကိုငါကျေးဇူးဆက်ရမယ်ဆိုပြီးတော့ဒါရကကြီးကဖះစွာမြတ်စွာဘုရားရဲ့သာသနာတော်ကြီးကိုနှိမ့်စဉ်မနဲ့ဆိုလဲဖះចောင်းသွားဖះကိုလှူပဲဝတ္ထုတွေရာဟုဆွမ်းနေလှူဒန်းចောင်းဝင်ထဲမှာလည်းပဲဝေယဝစ္စကုသိုလ်တွေဆောင်ရွက်ဩကာလအချိန်နဲ့နှိမ့်စဉ်ចောင်းသွားတရားနာလိုက် သာသနာရဲ့ဝေယဝစ္စတွေလှုပ်လိုက်နဲ့သူ့မှာကုသိုလ်ကောင်းမှုတွေကိုမလုပ်ဘူးလားပစ္စည်းလေးပါးနဲ့ပူဇော်တဲ့ဆိုတာကကိုသိကျင်တဲ့ရကျင်တဲ့ငြိမ်းချမ်းတဲ့တရားကိုသိအောင်ညွှန်ပြတဲ့သာသနာဆိုပြီးတော့သာသနာကြီးညိုလို့ကျေးဇူးကြီးလို့ပစ္စည်းလေးပါးနဲ့မပူဇော်တာလားပူဇော်တာလားအဲ့ဒီလိုနဲ့ ဒါပေမဲ့ငါကြည်ညိုတဲ့သာသနာကိုငါတယောက်တည်းကြည်ညိုနေုံနဲ့ကတော့ငါရဲ့တသက်ပဲတဲ့ပူဇော်ခွင့်ရမယ်ဒီဖရာသာသနာတော်ကြီးကိုငါရဲ့သားရီသမီးတွေလည်းပဲသာသနာတော်ကိုလက်ဆင့်ကမ်းပြီးတော့ပူဇော်နိုင်ဖို့အတွဲဆိုပြီးတော့သူ့မှာသာသမီ24ရောက်ရှိတယ်တဲ့သာသမီဘယ်နှယောက် 9ခုနှစ်ယောက်တမိက9ခုနှစ်ယောက်လေအဲ့ဒါသာသမီ14ယောက်ကိုဘယ်ကစပြီးတော့သင်ပြီလေညာဘက်ကြာရင်သားတွေတမိတွေကြီးစင်းငယ်လိုက်ထိုင်ပြီးတော့တို့ရဲ့ဇနီးမောင်နှံကရှေ့မှာထိုင်ပြီးတော့ဖခင်ရှိခိုးကြတယ်ဖခင်ရှိခိုးတယ်ပြီးရင်အမြဝေတယ်မေတ္တာပို့တယ်အမြဝေတယ် ညာဘက်အများဆိုရင်ပတ်ဝန်းကျင်ကတော့ပျော်ကြပါကြညင်ကြခုန်ကြအဲ့ဒီလိုနေတဲ့အချိန်မှာတို့ရဲ့မိသားစုအင်္ဂလီကတော့အမတ္တမကျက်တည်ရှိတာပဲတိတ်ဆိတ်ပြီးတော့အမြဝေသန်းနေနဲ့တာတို့ခေါ်သန်းနေနဲ့ကြီးသီးသန်းနေနဲ့ဖယားရှိခိုးတဲ့အတန်နေနဲ့ကြားလာတော့ ရက်ွက်ထက်ကလူတွေကတို့ရဲ့မိသားစုလေးကိုအားကြလာတယ်တဲ့။အော်တို့မှာတော့ပြင်းညာခုံကြလာပူလောင်ကြရံဖြစ်ကြဒါပေမဲ့ဟောဒီဒါယကကြီးမိသားစုကတော့အေးချမ်းလိုက်တာလို့လူငယ်တွေကအဘအဘတို့ရဲ့မိသားစုကျွန်တော်တို့အားကြလိုက်တာ အဘပြုတဲ့သာသနာကျွန်တော်တို့လည်းပဲပြုခြင်းနေဟာကောင်းတာဘောငါသားတို့ကအကိုင်းအဘနဲ့လိုက်ပြီးသာသနာပြုဆိုတော့ဘာလုပ်လဲဖယားသာသနာတော်ကြီးကိုပစ္စည်းလေးပါးနဲ့ပူဇော်တဲ့အလုံးတဲ့ဝေယဝစ္စလုပ်တဲ့စွမ်းလိုတဲ့အချိန်မှာစွမ်းနေလှူတဲ့သင်္ကန်းလိုတဲ့အချိန်မှာသင်္ကန်းနေလှူတဲ့ကထိန်ချင်းကထိန်သင်္ကန်းတို့ဝါဆိုသင်္ကန်းတို့အစရှိသင်အဖြစ် ကုသိုလ်ကောင်းမှုတွေပြုလိုက်တော့သာသနာတော်ကြီးကလည်းတာဝတိမြို့မှာယဟန်တွေကသိမ့်နဲ့တောင်းနဲ့ချီပြီးတော့ရှိတာအဲ့ဒါသူ့ရဲ့သာသနာပြုလုပ်ငန်းကိုဝိုင်းဝန်းပြီးတော့လက်တွဲပြီးတော့ပြုကြတဲ့သာသနာပြုဟာလာလူငယ်အုပ်စုဟာဘလောက်များလာလဲဆိုတော့900များလာလိုက်နောက်တိကျတိုးလာတိုးလာတော့ထိုတိုင်းရကကြီးက တဲ့အုပ်စုတအုပ်စုကို900နဲ့သာသနာဝေယဝစ္စအဖွဲ့ပေါင်း900ရှိတဲ့တာဝတိမြို့မှာ
tadanarogo pisilevane puso biro weawisa kudori yujara apwe bambalaule ngaya solo sinza jibro lu uye go nera mobule tapwe ngaya ne apwe ngaya erima doda yagaji gado ukata niyaga tawin yure de tuye name gado tamiga ubataka badurero ကျောင်းလဲမသွားနိုင်ဘူးအဲ့တော့တရားမနာနိုင်တော့သားတို့သမီးတို့အဖေတရားနာခြင်းနဲ့ကျောင်းလဲမသွားနိုင်ဘူးအဲ့တော့ကျောင်းကိုသွားပြီးတော့သားတို့သမီးတို့တန်ဃာတို့ဒီပင့်ပေးပါတဲ့တို့တရားကကြီးဟာနေ့စဉ်သာသနာအလုပ်လုပ်တရားနာတရားအလုပ်အထုတ်တော့ဓမ္မပိရတဓမ္မရမနာဆိုတဲ့တရားနဲ့ပြောနေတာတဲ့ဝိဒါခတက္ကမကြီးကြတော့ဌာနပိရတဌာနနဲ့ပြောတယ်စိတ်ဓာတ်တကြွဲဆိုတဲ့ဒါယကကြီးကြတော့တရားဟောမဲ
Amiga Ubadaka Yijado, Badanago. We are with a busy Livane, Badanago, do a machinurala, chinurala. Oh, a poem, Maya, Soro, Miala, Ila, Lutiluro, Tulu, Miago, Tawitima, Lubang, Damon Conesse, she did, Damon Balaushi. Eddie Piata, the Namale, Yahandori, Bekuni, Mari. ตื่นเนี่ยฉิบิ่ดบ่ရှိဘူးล่ะบาเปิ้ลโหลเลยဆိုတော့ဇေတဝန်จ้องတော်ยีเนี่ยမြေเอกဟာ၄တောင်6ဝါနဲ့တေเอกရှိတဲ့เนาะဟုတ်လားအဲ့တော့เอกဟာလည်းမများဘူးล่ะအဲအဲ့ဒီလိုများတဲ့ဇေတဝန်จ้องတိုက်ထဲမှာ တန်ဃာတော်တွေကလည်းပဲတိတ်နဲ့တောင်းနဲ့ချီတော့အိုခီလာနာကိုပြုစုတဲ့အဖွဲဝါဆိုစွန်းလှူဒန်းနဲ့အဖွဲအယုံစွန်းလှူဒန်းနဲ့နှေးစွန်းလှူဒန်းနဲ့ခရီးသွားတဲ့တန်ဃာတော်တွေလှူဒန်းနဲ့ဆိုပြီးတော့အဖွဲတွေသူ့အဖွဲနဲ့သူတာသနာတော်ကြီးကိုပစ္စည်းလေးပါးနဲ့ပူဇော်တာဘာကြောင့်လဲဆိုတော့ စေမန်နဲ့ငိမ့်ချန်တဲ့တရားတွေကိုတိကွင်ရလို့ဒီသာသနာတော်ကြီးကြီးညိုတာတဲ့နော်အဲ့တော့ဓမ္မိကဥပဒကကြီးတရားတွေမနာနိုင်တော့ကြောင်းသွားပြီးတန်ဃာတော်တွေပင့်ခိုင်းတော့တန်ဃာတော်တွေကလည်းပဲကြွလာတဲ့ရှက်ပါအင်းရောက်တော့ဓကကြီးဘာတရားနာကျင်တယ်လဲ တပည့်တော်ကိုကာယနုပတ္တနာတတိပဋ္ဌာန်တရားဟောပါတဲ့တရားတွေမှာတော့မှခန္ဓာအကြောင်းကိုပြောတဲ့တရားကိုနာခြင်းနေတဲ့ဓမ္မိကဥပဒကကြီးဟာလေအဲ့ဒီတော့သံဃာတော်အရှင်သူများတွေကလည်းပဲကာယနုပတ္တနာတတိပဋ္ဌာန်တရားကြီးကိုရွတ်
Tamika ubadaga yiga lebe. Yoga jango honi de kama kanabe nyan lebi yoya the body go nyane lai shunira. Na ajango honi de kama lebe naga dea nabi nyanga kanago lebi do teya shumene ula. Oh, duma dota kade teyane. Ijan nire, tabi mero kanaga majagin sono me. Padu di lesodo nadi gati. Nadi gati do ha. Lubi ma dadana ajo debu samyo de damiga ubatagaji. Kana sono me. Tu gaunte yao do nabi yao ye amyadu nga chanda ya ire. Erido mo hala amau ya tate inu. Menu Ari Damiga Ubadagayi Dwa Koge Tu Kana Sono Me So Sadu Dida Hala Sadu Mahare Na Minji Gale Tu Yatha Dziklo Lai Tu Dida Yama Nema Neredi Bara Nemida Wada Wadi So De Nabi Chauta Ka Na Yatha Chau Sin Damiga Ubadagayi Inboma Inboma Sayau lajar, berdua ramai miao. Mianai nak, kami ga ubah dengan idea apa mianai na, janai na. Oh, nanti kan niat hari ni kalau yau lah, kami ga ubah dengan ia le tanggarori kore tiari nani re. Nani ye ne, oh tu ya thade fu, ku ya thade fu, kami ga ubah dengan ia go koni jara. Yatanga le cawsin suro. Ani jema damiga uba dagaji galebe jama ya toroli chude labi teya golebe ayong biunire jema ari adani narema jalaro toja zama ong nija zama ong lu toa bido lekali ka bido pesaka chadwara ani jema yahando niga ong arugu Tua kai na beso biro, teya ya biro, cang bianja. Eri ma dah demi dia. Ngaru afiha, aje nonga teya ne piore afi de. Aku teya aku dah de sudo tu afi. Kati do luai bine tu de. Kati luai ye no tu afi kujo ne ya cie. Tadi demi dia de, di lima siro. Dili mana biasa ni tanda media, miba dego. Tukar dia ni nebangku betuasi cina. Di luar di luar ini no doka biasa biro. Mujui jari de tanda media papi jaralo. Tapi kalau ada gaya ale tadi melayan cie, melayan cene. Tadi leya laro tanda media, muni dah. Ara ayu biru melon le punji lo, tadah miri cinya mangu ni cha. Ha bapu lo ngoja rale. Tangaro asin tu mian dile bebju aku mirong. Afi ben ni cha zama, on doja zama, on lo biang lo. Tiap dia biru biang doa jabi afi ye. Ha mangu miri. Afi darah kan naya thari ku darah sura. Tadi miria miama miara afi kyang caw caw biar dia timiro. Biji biang pun ni caro. Tapi gaji kan kan afi ku tubisan sura. Tanya kali tubi. Afi naya thari lakoni re. Tajam malu naya thari kena niba orang dia nani rasura ku dalai thar sura. Ada menu majul loshin yang kai, payahmat ludaare panggung dakongo son lai, son miro, kai naya nabi cawta ben nabi akongsong le luta demi di gum melai do, fe tu di dah nabi ha akongsong bo, payah allah nade nakure naya nabi besora, kai sejaga dekhan lai de. Tudi dah naya thama di bangun tu ye dah naya thau subazi subikain dah me eran miao den lai jo, kau ngai miao den lai dah,
ตุเนยทานัยยะทาเยยะถาอุตวัจฉิติดาใบเมตาทมิติกะโดนัยยะทาแลไม่เมียอูปังกุงจีโดอะตั่วตันไม่ใช่เว้เนี่ยก้องเกมาฉိတ်นี่ดาตุยอะไอ้ดอมาจันเนนัยยะทาดิเดกุเนียกูเปลี่ยนจาบาโดอะเจนโนตุติทานัพเยโกเวไลโดเมลุเปียวโดจันเนนัยยะทาดิอะดีติเปลี่ยนจา အဲ့ဒီတော့မှာသားတွေသမီးတွေကိုသားတို့သမီးတို့ဂိုင်လာကြထိုင်ကြအဖေကတော့သာသနာတော်ရဲ့ဝကြီးညိုလေးစားသာသနာတော်ရဲ့အဆုံးအမကုသိုလ်ကောင်းမှုတွေပြုပြီးတော့အခုအဖေသူတိသာနတ်ပြေသွားတော့မယ်ဖဲ့နတ်ပြေသွားမှာတဲ့သားတို့သမီးတို့လည်းပဲအဖေသွားတဲ့သူတိသာနတ်ပြေရောက်အောင် ทานากุโตฤโกมะเมชาเนตีลาฤโกมะเมชาเนเตยาภาวนาเตยาฤโกละมะเมชาเนอภิทวาเดนัพเยยอกออนไล่แค่จาลุขอเลิกษายีไปทวาบีบายีไปทวาตามิกะอุปัตตกายีตาฤตะมีฤโกบาไปแก่เดเตลบิเปนัพเยไลฟู ဒါကကိုကတကယ်လဲလုတ်တဲ့အတွက်ကိုရေးတဲ့လိပ်စာကမှန်တာပေါ့ဟုတ်တယ်မလားဒီတိုင်းမဲ့အလုံးတော့တကာတကမာတွေလည်းပဲကိုပြုတာတဲ့ကုသိုလ်ကိုယုံယုံကြည်ကြည်မျက်မျက်နုံနုံနဲ့မပြုတ်ရမှလားပြုတ်ရမှလားကိုလည်းပဲယုံကြည်ရမယ်ငါတလောက်ပြုတ်နိုင်ရင်ငါသွားရမယ်လမ်းကတော့သူဂတိလမ်းပဲလို့ကိုကိုကိုလည်းပဲနှလုံးသွင်းရတယ်လို့ လိုအပ်တဲ့ဆိုရင်လည်းပဲအချိန်မီမကြိုးစားရမှာလားကြိုးစားရမှာလားဒါနေ့စဉ်နေ့စဉ်လစဉ်လစဉ်ဒီဓမ္မရိုက်တာမှာလိပ်စာတွေရေးနေကြတာလေအဲမပြတ်အောင်တော့ရေးကြမှာဟုတ်လားကာကွယ်ရမယ်တတိနဲ့ပညာနဲ့ဩငါတို့ကတရားတွေတလောက်သိထားမှတလောက်တော့ငါတို့သီးခံနိုင်ရမယ်ဆိုတာသီးခံတဲ့နေ့ဟာကိုလည်းပဲသီးခံနိုင်အောင်မကြိုးစားရဘူးလားဩလောဘဒေါသတွေဖြစ်ပြန်ရင်လည်းပဲတမအာဇီဝဆိုတဲ့မြတ်တာတဲ
ပညာလေးနဲ့တွင်းပြီးတော့ကိုနာထားတဲ့တရားတွေကိုဒါသာသနာရဲ့ကျေးဇူးဒီဓမ္မရိတ်တာကြီးရဲ့ကျေးဇူးပေါ့ဟုတ်တယ်မလားဒီဓမ္မရိတ်တာကြီးရှိတော့ဒီအတိတရားတွေအခုမိမိတို့မှာလွယ်လွယ်နဲ့သိခွင့်ရတယ်ဆိုတာကိုလည်းကံကောင်းတာပေါ့ကံကောင်းလို့လေသာသနာနဲ့နေတဲ့နေရာမှာလာပြီးတော့ဖြစ်ကြရတာလေတချို့ကြတော့အဝေးကြီးမှာသွားဖြစ်တယ်တချို့ကုသိုလ်လုပ်ခြင်းနဲ့သာသနာနဲ့ဝေးနေတဲ့နေရာရောက်နေတော့ကံကုသိုလ်လုပ်လို့ရပါမလားတချို့ကြတော့လေပဲတရားတွေအထုတ်ခြင်းနဲ့ကံဓမ္မရိတ်တာတွေနဲ့အဝေးကြီးရောက်နေတော့လေပဲတရားအထုတ်ခွင့်မရဘူးဟုတ်တယ်မလားဒီတရားဟာနောက်ဆုံးအိယာတဲ့လဲနေရင်တော့မှကိုကဒါတရားနဲ့အဖို့နေနိုင်အောင်လို့ဒါအခုအဖို့ရှားနေကြတာဘာရှားနေတာလဲအိုးတချို့ကြတော့အဖို့ရသွားပြီဆိုရင်ဘသူရှိရှိမရှိရှိတယောက်တည်းနေရလေလေပျော်မွေ့နေလေပဲတဲ့သူ့မှာအဖို့ရှိသွားပြီလေတရားအဖို့ရှိသွားပြီဘာအဖို့ရှိသွားပြီလဲကိုင်းတကိုင်းတောင်မိုင်ဒီလေအသက်ကြီးလာရင်လူငယ်လေးတွေကအစတချို့အဖိုးအဖွားတွေနာကလေးတွေတော်တော်ပြောလို့မကြဘူးဆိုရင်လူငယ်တွေကတခါနခါပြောရရင်သူတို့ကနောက်မပြောချင်ဘူးလေစီဝါရီတို့ဘာတို့တိုင်မြင်ပြောဆိုဖို့ဆိုတော့လေအဖိုးအဖွားတွေအသက်ကြီးလာတော့သားသမီးတွေကအစမိဘတွေနဲ့တိုင်မြင်မဲ့အလုပ်တွေမလုပ်တော့အဖေသူ့ဘာသူချမ်းချမ်းသာသာပဲနေပါစေဒါလူကြီးကြီးအလုပ်ကတော့လူကြီးအတိပေးလို့မဖြစ်ဘူးဆိုဟောလူငယ်တွေကလည်းကိုနားမကတ်တော့ဘူးအဲ့တော့ဘာဖြစ်လာအထီးကျန်လာတာပေါ့ဟုတ်တယ်မလား
ထိမကြအောင်လားမြေတွေကလည်းပဲလူငယ်တွေကအဖိုးအဖွားတွေနာသိမကန့်ချင်ဘူးလေမွန်မိုးပေးတဲ့အဖိုးအဖွားဆိုရင်နည်းနည်းကန့်သေးတာဟုတ်လားကိုကလည်းအသက်ကြီးလာပြီးနားကလည်းထိုင်မျက်စိကလည်းမှုန်းလာပြီးဆိုရင်တောင်းတောင်းမှလည်းသိမသိတော့ဘူးဆိုတော့လူငယ်တွေမကန့်တော့တယောက်သေးဆိုရင်တရားအဖို့ရှိတဲ့လူကတော့တယောက်တည်းနေရလေလေပျော်လေလေပဲပေါ့ဟုတ်တယ်မလားအဖို့ဒါမရှိဘူးဆိုလို့ရှိရင်တယောက်တည်းနေရတာမပြင်းဘူးလားရှေ့တုန်းကဆရာတော်ကြီးတပါအသက်ကြီးလာတော့လူငယ်တွေကမကတ်တော့ဘူးတပည့်တွေကလေအဲ့ဒါကတော့ဟုတ်တယ်လက်တွေ့ပဲဘုန်းကြီးတို့လည်းပဲကြောင်းရောက်သွားလို့ရှိရင်ကလထိုင်ပေါ်တပါးတည်းပဲတခါတလေကိုခေါ်တာတောင်းမှသူတို့ကကိုပြောချင်တာမေးတာပြောလို့နဲ့ကိုမှားချင်တာပြောပြီးရင်ပြောလို့ပြီးတာနဲ့တခါတည်းရှ िख ိုးပြီးထသွားတော့တာပဲတိတ်မကတ်တော့ဘူးအသက်ကြီးလာတော့ဟုတ်တယ်မလားဘုန်းကြီးတို့လည်း80တည်းရောက်လာပြီဆိုတော့လေအဲ့ဒါဆရာတော်ကြီးပြောတဲ့စကားအမှန်ရတယ်ဆရာတော်ကြီးသူ့နာကိုဦးစင်းငယ်ကြီးကလည်းမကတ်ဘူးအနနာလေလေးတော့လေတခါနှခါပြောရင်ဥစဉ်ငယ်တွေကလေတန်လေးတွေမာရာတွေကိုသူကကြားတော့အိဗကွာတဲ့အိုရာနာရာတွေငါတယောက်တည်းယူမသွားပါဘူးတဲ့မင်းတို့အတွက်လဲငါထားခဲ့မှာပါအဲ့ဒီကြရင်မင်းတို့သိပါလိမ့်မယ်တဲ့ဟုတ်လားတခိုင်းတွေဒီကမာကြီးတွေလည်းပဲဟုတ်လားတနေ့ကျလူငယ်တွေလည်းပဲကို့နေရာရောက်လာရင်ကို့လိုပဲဖြစ်မှာပဲအဲ့ကြသူတို့သိမှာပေါ့လူကြီးနဲ့မကန့်ချင်တာနဲ့လေအဲ့ဒါဆရာတော်ကြီးကအိုရာနာရာတွေကွာငါတယောက်တည်းယူမသွားပါဘူးမင်းတို့အတွက်လဲထားခဲ့မှာပါအဲ့ဒီကြတော့မင်းတို့သိပါလိမ့်မယ်လို့မြည်ပြပြောတတ်တယ်။ဘာဖြစ်လို့လဲအသက်ကြီးလာတဲ့အခါကျတော့ကိုနာကိုလူငယ်တွေဘလူးမှမကတ်ဘူးဆိုတော့အထီးကျန်ဘဝမှာတရားအဖို့ရှိဖို့မလိုဘူးလားတရားအဖို့ရှိရင်လူနေလေလေကောင်းလေလေပဲတောင်ဖြစ်တယ်လေအေချမ်းလေလေတိတ်ဆိတ်လေလေမကောင်းဘူးလားတယောက်တည်းနေရတာကိုပဲပြောနေတာအဖို့မရှိလို့လားရှိလို့လားကိုင်းတာပြင်းတကိုင်းတကမာကြီးတွေလည်းပဲကိုတရားအဖို့ကလေးမပြောက်အောင်ကိုတရားအဖို့လေးကိုကိုစွန့်မသွားအောင်ကိုကတတိနဲ့ပညာနဲ့တွဲပြီးတော့ဒီတရားလေးတွေမြဲအောင်မကြိုးစားမှလားကြိုးစားရမှလားမိမိမှာရှိတဲ့ဉာဏ်ကလေးတွေမတုံးအောင်နော်ဟိုဓာပစ်ဓာလက်နဲ့များနေ့စဉ်ခုတ်ချင်တိုင်းခုတ်တွေးပြီးတော့ခုတ်ချင်အမြဲတမ်းမပြတ်ဘူးလားမသွေးပဲနဲ့ကြီးပဲလှိမ့်ခုတ်နေရင်တနေ့မတုံးမှလားတုံးမှလားဒါဖြင့်ရင်မိမိတို့လည်းဒီတဲမဲ့တဉ္ဉံဓာလေးလေဓမ္မဒီဥတော်ကြောင်းနဲ့နေ့စဉ်နေ့စဉ်မသွေးရမှလားသွေးရမှလား။အိုးနေဘက်တော့လောဘဒေါသတွေနဲ့တိုက်ပါများတော့လေညံကတုံးလာတာပဲလေ။ဒါပေမဲ့ညအေးအဝင်တဲ့အခါကျလို့ရှိရင်တော့ဖရာသင်ရှိမှာဝင်လေထွက်လေတတိပဌံတရားလေးပွားပြီးတော့ဖြစ်ပြက်ကလေးမြင်အောင်ရှုပ်လိုက်ရင်ယုံနံသိတဲ့ဉာဏ်ကလေးတွေဖြစ်ပြက်မြင်တဲ့ဉာဏ်ကလေးတွေပြန်ပြီးတော့မပေါ်မှလားပေါ်လာမှလားမြင်မှများလာရင်ခန္ဓာပဲဉာဏ်လဲလိုက်တာနဲ့တစ်ဖြက်ဖြက်တစ်လှုပ်လှုပ်တရွရွလေးတွေကရှားစရာကိုမလိုတော့ဘူးချက်ချင်းကိုသူ့ပါသူအလေးအကျင့်အားကောင်းလေလေအရှုခံတွေဟာမထင်ရှားဘူးလားအေးအဲ့ဒီလိုအရှုခံလေးတွေကိုညာတိုင်းမြင်နေတဲ့ယုံမှန်နာမှန်လဲကွဲနေတယ်ဆိုရင်ရပောင်းဘလောက်ပဲကြာကြာတဲ့ဒီညာဟာပြောက်မသွားဘူးနော်တကြွကြတော့ရိတ်တာကထွက်ဆိုအကုန်လုံးမေ့ပြီးတော့ဟိုးတရားထိုင်တော့ကတော့ထိုင်လိုက်တာပဲတရားလည်းထွက်လည်းသွားပြီးကောဟိုးตาရည်သမီးစီပွားရည်ရက်ရည်ရွာရည်တွေနဲ့တရားလည်းပဲမထိုင်ပြတ်တော့ဘူးမမှတ်ဖြစ်တော့ဘူးမနာဖြစ်တော့ဘူးဆိုတော့ဟောခန္ဓာတော်မှပဲခန္ဓာ၅ပါးဆိုတာတော့မေ့သွားတာတဲ့ကြာရင်မမေ့ဘူးလားရုပ်တရားနာတရားတွေလည်းမေ့သွားပြီဆိုတာတခြားလားညံတုံးသွားတာလားဘာကြောင့်တုံးတာလဲဆိုတော့နေ့စဉ်ဓမ္မတည်းဟူသောကြောင့်မှာတဏ္ဍာနဲ့ဝိရိယနဲ့ပညာနဲ့မသွေးတဲ့အခါကြတော့ညံတုံးလာတာပေါ့
တိတော့ယောဂီသူတော်စင်တို့လည်းညစဉ်ညစဉ်ဓာသွေးမပြင်းကြပါနဲ့ဟုတ်လားပါဓာကိုတွေးရမှာညံဓာကိုတွေးရမယ်နှစ်ကင်းမက်ကတော့ခုံနေတော့တုံးပါပဲလောဘနဲ့လည်းတိုက်တုံးတာပဲဟုတ်တယ်မလားဒေါသတွေနဲ့လည်းပဲတိုက်မိမှာပဲတိုက်ပါများရင်မသွေးတာမသွေးရင်ညံကတုံးလာမှာပဲလေကနေ့တိုင်းသွေးပြီးတော့ခုံရင်ညံဟုတ်လားဒါဟာတန်ထားလဲပဲနေ့တိုင်းသွေးပြီးတော့ခုတ်ရင်မပြတ်ဘူးလားညံသားကလည်းပဲနေ့တိုင်းသွေးပြီးတော့ဒါထားဘလောက်ကိလေသာတွေနဲ့တိုက်တိုက်ညံဟာညတိုင်းသွေးရင်မတုံးဘူးတဲ့တုံးမှမလားဒါကြောင့်မလို့အရက်ထဲမှာတော့တန်ထားကိုသွေးကြတယ်ယောဂီတို့ကတော့ဘာသာကိုသွေးရမေတနေ့တည်းသွေးရမှာလားညစဉ်လားညစဉ်ပါဗျာအများကြီးမရတော့မှ10မိနစ်လောက်ဒါအခုလို့တတိပဌံတကယ်လှုပ်ထားတဲ့လူက10မိနစ်လောက်မှတမထရဲ့သဘောဝိပဿနာရဲ့ဉာဏ်အမြင်လေးတွေမရနိုင်ဘူးလားငါကိုယ်တည်းကတင်ညာတိကရှိပြီးသားပညာတိကလေးကိုကပြောင်းလိုက်ရုံပဲလေပူတာလေးပေါ်တာလေဘာတရားလို့သိကဲအခုသိပြီးပြီဆိုတော့စိတ်ကလေးဓာခန္ဓာကလိုက်ပူရင်လည်းပဲအော်ဒါရုပ်ပဲအပြတ်သွားပြီပဲဆိုတာဒါညံထက်နေလို့ဟုတ်တယ်မလားညံတုံးသွားပြီဆိုတော့ပူတာလည်းပဲပူမှန်းတော့သိတယ်ရုပ်မှန်းလည်းမသိဘူးဖြစ်ပြီးပြက်တာကိုလည်းပဲမမြင်ဘူးဆိုလို့ရှိရင်တော့ယောဂီတော်စင်တို့ညံမတုံးတာလားတုံးတာလားဒါဖြင့်ခဏ132ချိန်မှာတွေးထားတဲ့ညံသားကလေးကိုအိမ်ရောက်ရင်လည်းပဲညစဉ်ညစဉ်7မိနစ်5မိနစ်လောက်ကတော့မဖြစ်ဖြစ်အောင်အချိန်ယူရမယ်အဲ့ဒါမှဒီအလေးအချင်းလေးကဒီမှာမြင်သလိုကိုယ့်အိမ်မှာလည်းပဲဝင်လေထွက်လေမှတ်လိုက်တာနဲ့ခန္ဓာရဲ့သဘောလေးတွေအရှုခံလေးတွေမပေါ်မှလားပေါ်မှလားဒါကပါလေအလေးအချင်းပဲအရေးကြီးတာဟုတ်တယ်မလားအလေးအကျင့်ဒီနေရာမှာဒီလိုမှတ်နေတယ်ဒီလိုဟာလာအာယုံပြုတ်တယ်ဆိုတော့အလေးအကျင့်အကောင်းနေရင်အိုးလမ်းသွားရင်တော့မှပဲခန္ဓာဘက်မှာညံလက်လက်ပြီးတော့ခန္ဓာရဲ့သဘောလေးတွေကိုမကြမကြမြင်တတ်လာတဲ့အလေးအကျင့်အကောင်းရင်လေဒါကြောင့်မလို့ကိုယ့်အိမ်မှာနေရင်လည်းပဲညံတာကိုလည်းပဲဓမ္မဒီဟုသောကြောင့်မှမတွေးရမှလားတွေးရမှလားတရာတရားနဲ့ဝရိယနဲ့တန်ဝေခနဲ့လေဩမသေးခင်လေးဟဲ့တို့ရဲ့ခန္ဓာကအချိန်သိမ့်မရှိတော့ဘူးရတဲ့ရတိုက်တာပြုတ်သိမ့်ပြုတ်တတ်တာတွေငါတို့ပြုတ်မှဖြစ်မယ်လို့အရင်ဆုံးတန်ဝေခညာယူလိုက်ရမှာယူပြီးတော့မှတရားလို့အထုတ်ရင်မပြင်းတော့ဘူးတဲ့နော်တန်ဝေခမပါရင်တော့ပြင်းကျင်သေးတယ်အလုံးမအားတာလို့ပင်ပန်းနာတော့ဆိုရင်ဘုရားထံစိတ်မရောက်ဘူးနော်အဲတန်ဝေကညာလေးတင်လိုက်ရင်တော့အိုးဒီခန္ဓာကြီးကနှစ်အနည်းငယ်မြတ်ပဲကြံတော့တယ်လို့အဲ့ဒီလိုများနှလုံးသွင်းရင်ကုသိုလ်ဒီကိုလင်းလင်းမြန်မြန်မလုဖြစ်မှလားလုဖြစ်မှလားဟုတ်ပါပါဘုရားအေးအဲ့ဒီလိုတန်ဝေကညာလေးတင်ပြီးတော့မှကိုယ့်အိမ်မှာ7မိနစ်5မိနစ်အနည်းဆုံးဝိပဿနာဉာဏ်ဓာတ်လေးကိုတော့ထက်အောင်မတွေးရမှလားတွေးရမှလားတွေးလဲတွေးကြပါလို့ဘုန်းကြီးတို့ကဒီလိုလဲတိုက်တွန်းခြင်းနဲ့เนาะဓမ္မရာမောဓမ္မရာတော်ဓမ္မအနုဝိသိဏ္ဍိယံဓမ္မအနုတရံဘေခုတ္တဓမ္မံပရိခာယတိတဲ့ရှင်အနန္ဒမထေရကိုတော်မြတ်ကြီးပရိနိဗ္ဗာန်စံဃာနည်းမှာသူ့ရဲ့ရွှေတော်မျိုးတွေကိုနောက်ဆုံးသူမှာပခဲ့တယ်။ဩဝါဒတရားဟောပခဲ့တယ်။ရွှေတော်မျိုးတော်တို့တဲ့ဓမ္မရာမောတရားနဲ့ပြောအောင်နေကြပါတဲ့။ဘာနဲ့ပြောအောင်နေရမလဲ။ဓမ္မရာတော်တရားကိုလည်းနှစ်သက်မြတ်လို့ကြပါတဲ့။တရားကိုလည်းကြိုက်နှစ်သက်ရမယ်နော်။ဓမ္မအနုဝိသိဏ္ဍိယံကိုနာထံသိထားတဲ့တရားတွေကိုလည်းအမြဲတမ်းစင်ញင်သုံးသပ်ပြီးတော့ပွားများပြီးတော့လည်းနေကြရမေးတဲ့တရားနဲ့လည်းပြောအောင်နေပါတရားကိုလည်းနှစ်သက်ကြပါ
ตีทาเรเตยาเดโกเลอเมดันตะกาดอยุติยาตากาดอนันเตยาตากาดออจองเตยาอโจเตยาผิดปิรอเป็ดเตยาลุอเมดันณะลงทวินสินจินปิรอเลนิบาเดเนาะธรรมันเตยาโกอนุตตระอเมดันณะลงทวินสินจินบวมญันปิรอเนจาเดตุโดติตัตตมันตัตตมะ 300ญาตาธนารมญาจีติณปริหายติเบรมมะมะสุยุคภูเตตาธนาตองญาเบรมมะมะสุยุคภูอเมตันตุเตปิรปริยัตติตาธนาปฏิปัตติตาธนาปฏิเวทะโซเดมัสไซภูเยนิพพานอธิมะยอกหน่ายบุล่ะได้จังเตยาเนเปียวอองนิบาบาเนเปียวยะเมได้จังเตยาโกแลเนเตยะเมนาธาเดเตยาโกแลจีไตมี้ม้อภิรเตยาโก อัตถวาระหมอบุสิญญ์ตรงตัดปิรอหละอภิเนี่ยอเป็ดกูวิบันตรงตัดปิรอเตยาโกอัตถวาระเตตัมมาติงกัปปะสรณ์ใหญ่เนี่ยดาหมอบุปอลาเตเตยอดาผ่องเปลี่ยนอเป็ดตัวดาเบลุอเมดันณะลงทวินปิรอชุมเนียมาล่ะชุมเนียมาล่ะเอ้อดาตัมมาติงกัปปะสรณ์เสเสวิบันตรงตัดปิรอเตยาโกแลปวายะเมปออะดิโลปวายเนี่ย ปฏิบัติทานนาและมะกวยผู้ปริยัติทานนาและมะกวยผู้နောက်ဆုံးปฏิเวทาทานนาอธิอองไม่ย่องไหนมาล่ะย่องไหนมาล่ะเอย่องไหนอองเลยจุษาจะบากูยีทาเดไล่สาลีดิแลมะเป็ดปาสิเนဟုတ်ล่ะเอနောက်တစ်ပတ်130เนี่ย3ฉิ่งย่องတော့แลเวดิไล่สาลีดิมะเป็ดตะโลทับပြီးတော့แลเวไล่สาดิที่แท้ก้องเนี่ยญาติ ไล่สาดิไม่เยี่ยมมาล่ะเยี่ยมมาล่ะมาพ่อพี่ดกาจีพ่อพี่เนี่ยมาอเมรันลาลาพี่တော့ตูเนี่ยตัวณีတော့လीตัวมะนิดกะเนี่ยหมုတ်တော့พะยะตะบี้တော့เนี่ยเปียงทัวไปเดโหเหมี่ยวตะกงยောက်ทัวไปโหไล่สาเปียงทัวไปหุล่ะถ้าเป็นแม่တော့လीทีโลเบ้บ่ก้องเนี่ยญาติอ่ะတော့เปียงว่ามาเว้ย ဒီတပတ်တော့နတ်ပြေလောက်လူပြေလောက်ပဲရေးနိုင်တဲ့လိပ်စာနောက်တခါကျနတ်ပြေ6ထပ်ရေးရမှာပေါ့ဟုတ်တယ်မလားနောက်တခါကျရင်သူတိတာနတ်ပြေလည်းမရေးရမှာလားရေးရမှာလားအဲ့ဒီလိုလိပ်စာကောင်းတဲ့လိပ်စာတော့ပြောင်းတော့မကောင်းတဲ့လိပ်စာတော့မပြောင်းနဲ့ဟုတ်လားမကောင်းတဲ့လိပ်စာဆိုတာခဏလေးလူဘဝနတ်ဘဝတွေလိပ်စာရေးနောက်တခါအပဲလေးပုံလိပ်စာတွေ တရားအတိတာမရှိရင်လောကဓာတ်နဲ့တတ်ရင်ဖယောဖယဲနဲ့လိမ့်စာတွေလွဲတတ်တယ်တဲ့မလွဲတတ်ဘူးလားတရားတာမရှိရင်လေရှေတုံးကယသေကြီးတပါးဆိုတာဟောဇန်သမထတွေနဲ့ပျော်မွေးပြီးတော့တော်ထဲမှာအေးချမ်းနေတာနှွညံ့သိမ့်မွေးလို့ဂျင်ညိုစရာကောင်းလိုက်တာပကြီးစရာကဂျင်ညိုလုံးတော့ ရသေးကြီးပုံဆွဲထားတဲ့နောက်ကြတော့ကြာသွားတဲ့အခါကြတော့ဒီရသေးကြီးဟာသူကဇန်တရားလောက်ပဲရှိတယ်မက်မကူသေးဘူးဆိုလို့ရှိရင်တရားတွေလည်းမမြဲသေးဘူးလေပညာတွေလည်းမမြဲသေးဝိသဘကအာယုံနဲ့တိုက်လိုက်တော့တခါတဲ့အယူတွေအမှတ်တွေအသိတွေလွဲပြီးတော့လူထွက်သွားတယ်တဲ့ရသေးကြီးဘာဖြစ်သွားလူထွက်သွားတော့လူပောင်လောကကြတော့ ကိုယ်လုံးမှာကိုစားရတာလေအဲ့တော့သူ့မှာလေရသေးလူတဲ့ဆိုတော့ဘာမှလည်းမလုပ်တတ်ဘူးမိသားစုနဲ့လည်းဖြစ်နေပြန်တယ်အဲ့ဒါနဲ့သူဘာလုပ်ရလဲငါရသေးနဲ့တော်တော်မှနေတော့ငါနားမှာယုံလေးတွေတားကောင်ကလေးတွေအနားလာလာကန့်နေကြတယ်အဲ့တော့အခုလည်းပဲအဲ့ဒီတားကောင်လေးတွေငါနတ်ကအောင်လုပ်ပြီးတော့တားကောင်လေးတွေငါတတ်တတ်ပြီးအသားရောင်းစားရင်တော့ငါစားဝတ်နေရတော့အဆင်ပြေမှာပဲဆိုပြီးတော့ အဲ့ဒါယသိဝတ်ကြီးနဲ့တော်တဲ့သွားနေအရင်လိုပဲတားကောင်လေးတွေကသူတို့လာနေကြတိုင်းလာတာပေါ့လာတဲ့အခါကျတော့သူကဖမ်းလိုက်နောက်ကျကိုရမှာသွားပြီးတော့တားကောင်လေးတွေသူတတ်တာတတ်တော့လေပဲတော့မုတ်ဆုံးမှမဟုတ်တော့ဘယ်နေရာကိုတတ်ရမယ်ဆိုတာမသိတော့မသေးတဲ့နေရာတွေရိုက်ဟာထုဟာတတ်ဟာနဲ့ဟိုးတားကောင်ကလေးကလည်းအောက်ကဟလာအသက်ကလည်းမသေးဘူး ဟိုးတခါတည်းယုံကံပြီးတော့နာကျင်နေသူကလည်းအကျဉ်းကြီးရိုက်နဲ့တတ်နေတာကိုအဲ့ဒါပကြီးစရာတွေ့သွားတော့ဟာဒီပုဂ္ဂိုလ်တည့်ရက်ဆက်တာပဲ
Takong beli di guci sama ujenye sesetan nilai dasu peci bong suai lai tete. Suai mi go eng ne ma nunya zong bogo ne a jang zong bogo subi do. Cheita lai do yau chen to a tu ni re re. Yau chen ma tu hula. Tu rane dakare tu bian labi do. Ani yede ina labi do yede ikam ya. Cheno longa re tong ne na ga tini ama be. Bong suai re nunya zong bogo. Pungu sakit biri. Aku di mana tak? Ayah saya zon pungu subiro. Pungsoi ro lebe. Pungna pung tu ni de lu biro. Jadi jika mau ye ne. Ati ni ante ya makin ni dewi. Padu ma. Ti mihir ya tak bos ramu siu. Kene lima ya nampangan macam mama pula. Dan ati ni ante ya ra kengam lama thaye. Pori bosa lau kudu lini ro Turau kong amiran lulu yaba mala Lunga re tungni lungwa le ngawe de Aku lewe minswa nira ngawe Tiyao te no Dawa le Tinyan te ya Me dhabi suyin Takha deli bawaha Achita yusu dhwara mishihu la Daja malu titiha adi liri gumma biao bie ao No daram baikure anye dan nalo duen senjen bido nevade. Numesien bawaha achidya yosu dwata de sa te yakin wa yeno si seke lebe machamala chamala. E macham aung lebe te yaliri ne piomwe nanja basi lu pumiduga. Dasana biubiro kane tandara shiro miyoro riyo kuneya dainale pumiro nyami demyaro te yane chizu sakhe bibo no. Aku lebe yogi duro asendo leisa liri ye delu nyanda ligu le tuwe nanja basi lu sana biubiro te yane gong chume bo. Pariya bhyase yoho du ithano punya mengalam Punya bhagandu labhandu bhamodhandu dhari vaka No mimya dhaji parmi nyonkhu zanidhu duro sen kudu shimchi jare Alu no alu daga alu amma apang duro khongdu nidakwa tiyana baita apang duro khongdu di Ithan punya mengalam kuneya taindai Dana kudo, tila kudo, bawana kudo, kong mudo ko, sibu bwamya ato yali do chong. Bodhiya desa liye, khainda zingko, shimbyan su kutu phu yintan bodhi nyan yi. Piese yo upane daya amiya yue mocha ya jang, kongmya to atao apando di, khotan khotu, sinze matwe pshija vase kongta di. Idam punya bagian sakonya tanya cinya juga buamnya atau ada kudo kamu doi apa bagado ko tadi wagang kebaman itu mian wini mian suatu doa ananda nabi mama jaya leau pemodan dusun lagi mewah kuang bungsi tuh tergedo Biding we say matong laye ekta yung adwe tulungo jinu go baya yung nanya vase gongda di. Tulada gozi gozi alo nyiwe jita shunbyong alo miyadu aya yung nanya gongdi piwe. Pamodhandu lupyema magana bhyema satwa laye. Athe ne dava chinlo mo pshadaren kabadong ao. Tarahong layan layan tau jakumi layan Patana aung su kha kha piyunai jakumi piyue Tadu da aung namai piyen kudu doji go Aung bai day to nai java se gong dati Tadu, tadu, tadu wa bhyam Jethu rachin syara chitumya bhyam Lumiyone dadana leyao damayong Tiyan dongzhan na jaymyao Mugo vipadana koneya ni riya sangha vaji a Dikini aang miyam miyam phyen jibbalu bigya wagi phya Koneya riya sangha vaji ma khanda nyayao tisa riya miya a Hoppo nyamya sozoma bivado syara shintu miya a Atubin jitu dinshi vajang yogi a lono miya goza Phya riviro shakta apare phya Jesus rajin, siapa rajin dia piya? Piya dua orang. Kau ni ada demi yogi, alunuma, luaran,
နဝကမ္မဝတ္ထုံဝင်အစုစုတို့ကိုလှူဒါန်းမှုပြုမှာဖြစ်ပါတယ်ဖေဟာဆရာတော်ဤသာသနာပြုလုပ်ငန်းများအတွက်ခொနည်းသာသမီရောတပြောကြီးအားလုံးတို့မှာလှူဒါန်းဝင်စက်တသိန်း၃တောင်း၄တောင်ကျလှူဒါန်းကြပါတယ်ဖေဟာထို့မှတစ်ဖန်ဓမ္မယုံလူရှင်ဖြစ်သောနိုင်ကကြီးဦးတင်မောင်ရှင်ဘုမင်းသမီးမိသားစုတို့မှာဆရာတော်ဖေဟာတွင်နဝကမ္မအပြင်၆သိန်းကျလှူဒါန်းပါတယ်ဖေဟာ ထုံးမတဖန်ဆရာတော်ဘုရားထံသို့အလူရှင်များမှာတိုက်ရိုက်လှူဒါန်းသောနဝကမ္မဝတ္ထုငွေမှာ၉သိန်း၃တောင်းကျလှူဒါန်းကြပါတယ်ဖေဟာတို့ပါရင်၁၃၂ကျင်းမြောက်၇ရက်တရားစခန်းဘွဲကြီးမှာနဝကမ္မအပြင်စုစုပေါင်းလှူဒါန်းငွေမှာ၂၆သိန်း၆တောင်း၄တောင်းကျလှူဒါန်းကြပါတယ်ဖေဟာအစုပါလှူဒါန်းငွေအစုစုတို့အားနိုင်ငံကြီးဦးတင်မောင်မှာအလူရှင်အားလုံးရဲ့ကိုယ်စားလှူဒါန်းပေးပါရန်နှင့် ဩဃာကြီးဦးမြင့်သိန်းမှာဆရာတော်ကြီးကပ္ပယကာရကကိုဇာလက်ခံပေးပါရန်ပညာအပ်ပါတယ်သူတော်ကောင်းမှာသူတော်ကောင်းတို့မှာဝမ်းမြောက်မှုမှာသာဓုသုံးရင်ခေါ်ကြပါခင်ဗျာသာဓုသာဓုသာဓုကျေးဇူးပေးပါရတဲ့ရှင်ပါတယ်ဓမ္မတဖန်ယောဂီအပေါင်းတို့မှာသာသနာနဲ့ရောင်ဓမ္မယုံယေမီနေဆင့်ပရိသတ်ဖြင့် ဖြစ်လူတန်းဝင်မှာ၄သိန်း၄တောင်း၆တောင်ကျရရှိပါတယ်ခင်ဗျာကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖေဟာခொနည်းတရားစခန်းဝင်ကျင်းပရန်၌အလုံးသောခொနည်းသာသမီယောဂီပေါင်းတို့လူတန်းကြတဲ့ပြုလုပ်အထုတ်ကြတဲ့ဓမ္မတာဝနာကုသိုလ်ဓမ္မဒေသနာကုသိုလ်ဓမ္မဒါနာကုသိုလ်ဓမ္မပူဇာကုသိုလ်အာဟာရဒါနာကုသိုလ်ယေကုသိုလ်မိကုသိုလ် ယင်းအကျိုးအပို့အလှူကုသိုလ်ဝေယဝဆကုသိုလ်တရားဝချင်းနဲ့ဆက်ဆက်သမျှသောကုသိုလ်အစုစုတို့အားသုံးချက်တစ်ပုံ၌ရှိကြမုံသောလူနှင့်မြန်မာတတ်တော်အားလုံးတို့အားအမြတ်ပေးဝေမှပါလို့၍ဆရာတော်ဘုရားမှာရေသက်ချပြီးတော်မူပါရန်ဖရာတပည့်တော်ယုသိလေးမြတ်စွာလျှောက်တာအပ်ပါတယ်ဖရာကုသိုလ်ရဲ့အာယုံပြုတ်ပြီးတော့ကံရှိစေချာရအောင် အရှင်ဖရာတပည့်တော်တို့သည်တန်တရာဝဆင်းရဲ့ခန္ဓာဝဝတ္တုခမချုပ်ငြိမ်းရာနိဗ္ဗာန်ကိုချီးမွမ်း၍ခုနှစ်ရက်တိုင်းတိုင်းဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကို နိဗ္ဗာန်ရည်မှန်၍လှူဒန်းပွားများအထောက်ကြပါ၏အရှင်ဖရာဤကောင်းမှုကြောင့်တပည့်တော်တို့အလိုရှိအပ်သောမဖို့နိဗ္ဗာန်ကိုလေးမြန်စွာရောက်ဝပါလို့၏အရှင်ဖရာဤကောင်းမှု၏ ဘုဘာကကိုအမိအဖအဖိုးအဖွာဆရာသမားအစထား၍၃၀တပုံကျင်လဲကြကုန်သောဝိနည်းများစွာပုဂ္ဂိုလ်အပေါင်းတို့အားအမြအမြအမြပေးဝေပါ၏အမြရကြ၍ ကိုယ်စိတ်နှင့်ဖြာကိုယ်စိတ်နှင့်ဖြာကျမ်းမာချမ်းသာကြသည်ချမ်းသာကြသည်ကြည်ကြပါစေသောကြည်ကြပါစေသောကုသိုလ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြအမြ အမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓု